လေးရှားနိုင်ငံမှာ digital money တစ်မျိုးဖြစ်တဲ့ ထက်ရှင်ကို e-wallet ကိုအရင်တုန်းကဆိုလို့ရှိရင် passport သမားတွေပဲအကောင့်ဖွင့်ပြီးတော့သုံးနိုင်တယ်ပေါ့နော်အခုဆိုလို့ရှိရင်ယူရင်သမားတွေကိုပါထက်ရှင်ကို e-wallet အကောင့်ဖွင့်ပြီးတော့သုံးနိုင်ပြီပေါ့နော် digital money ဆိုတော့တည်တယ်မလားလွယ်ကူတယ်လေဖုန်းမေးတွေသွင်းတာတွေငွေလွှဲတာတွေနော်ငွေချေးယူတာတွေကြတော့skin လေးဖတ်လိုက်ရုံနဲ့ပတ်စံလွယ်ပြောင်းကိစ္စတွေဖြစ်သွားတယ်ပေါ့နော်တချို့တထင်းတွေဆိုလို့ရှင်လာစာပေးတာတွေကိုလည်းအဲ့ဒီထက်ရှင်ကို e-wallet ထဲကိုထည့်ပေးတာတွေလည်းလုပ်ကြတယ်ပေါ့နော်ကိုမှရှိတဲ့အကောက်ပေါ့တချို့ကြော်လည်းဘာအကောက်ရှိတာပေါ့နော်တချို့ကြော်လည်းဘာမှမရှိဘူးဆိုလို့ရှိရင်အဲ့လိုမျိုးထက်ရှင်ကိုအကောက်ကလေးနဲ့ငွေလွှဲငွေပြောင်းလုပ်နိုင်တယ်လို့အလားဒါမျိုးယူရင်သမားတယောက်ချင်းစီအနေနဲ့ယူရင်ကကိုက်ဆောင်ထားတဲ့တယောက်ချင်းစီအနေနဲ့ယူရင်ရဲ့ Telegram channel ကိုမ join ရသေးဘူးဆိုလို့ရှိရင် join ဖို့ပေါ့နော် join ထားတဲ့သူကအများတိုင်းပဲယူရင်နဲ့ပတ်သက်တဲ့သတင်းချက်လက်တွေကိုထုတ်ပြန်ပေးတယ်အကြောင်းကြားပေး